လောက် fashion shop ပေါ့နော် KMB လောက် fashion shop မှာလို့အိတ်လေးတွေကိုပြန်ပြီးတော့ကြော်ညာပေးမှာဖြစ်ပါတယ်အရန်လာပါတယ်မှာတိုင်းအောင်လေးပါသဆိုင်တီလေးပါတစ်ချက်လောက်ရှူလိုက်နော်မှာအရန်လာပါတယ်ပွဲရသုံးပါနဲ့နော်တာရေးနာရေးဖြစ်ဖြစ်မင်္ဂလာပွဲဖြစ်ဖြစ်အလူခမ်းမဖြစ်ဖြစ်သွားလို့ရှိလေသွားလို့ရပါတယ်လို့အရန်ကိုခိမီလာပါတယ်ကျွန်တော်လာဟူရိုးရလို့အိတ်လေးဖြစ်ပါတယ်အရောက်တိုင်းပဲအားပေးဖို့မျှော်လင့်ပါတယ်နော်ကျွန်တော်ဒါခရမ်းရောင်လေးပါအရန်လာပါတယ်ခရမ်းရောင်လေးလဲခရမ်းရောင်အရန်လာတယ်ခရမ်းရောင်အရန်လာပါတယ်လို့ကျွန်တော်လောက်ကအမေဖြစ်ပါတယ်လောက်ကမိတ်နဲ့လှုပ်ထားပါတယ်ထိုင်းဖက်နဲ့တလို့ထားတဲ့အမေလေးဖြစ်ပါတယ်လုံးဝအယောင်စင်းတွေမကျွအောင်ဖြစ်ပါတယ်ဘယ်လောက်ရှော့ပေါ့နော်သူကစေးသားတွေအမခံပါတယ်ပိစာရအကောင်းစားနဲ့ arrow mate လေးနဲ့ချုပ်ထားချစ်ဖြစ်ပါတယ်အရန်လာပါတယ်နော်ဒီလိုအေးလေးတွေကနေမမဲရောင်လေးလည်းရှိပါတယ်လို့အရန်လာပါတယ်အမဲရောင်လေးတွေလည်းအားပေးပါအောင်နော်စိုက်လူနေတက်လို့ရှိရင်ပရေးနောက်စေးကိုလန်းထိတ်မှာရှိပါတယ်ရှမ်းပြည်နယ်အရှိပိုင်းတချီလေးမြို့ကနေကြိုဆိုပါတယ်တချီလေးဖက်မှာလာလေလို့ရှိရင်လက်အေးလေးတွေလက်ဆောင်ပစ္စည်းနေဖြစ်ဝယ်သွားဖို့ပါချင်ပါတယ်လို့ကျွန်တော်တချီလေးမျိုးမှာတော့ရှမ်းပြည်နယ်ဖက်မှာတော့ဒီအေးလေးတွေအရန်နာမည်ကြီးပါတယ်လို့အရောက်တိုင်းပဲဝယ်ယူအားပေးဖို့မျှော်လင့်ပါတယ်မာမဲရောင်လေးတွေပါအရန်လာပါနော်ကျွန်တော်လွယ်ပြမယ်ဘယ်လောက်လာလဲဆိုဒီလိုအဲ့လိုလွယ်ရတယ်ဒီလိုလွယ်လေးရတယ်လာဟူလေးလိုအေးလေးတွေအားပေးဖို့မျိုးလေးပါတယ်နော်ကျွန်တော်လာဟူ KMB လောက် fashion shop ကနေပြီးတော့လိုအေးတွေအမျိုးစုံရှိပါတယ်အရန်လာပါတယ်ဒါတော့ကျွန်တော်တို့အခါရိုးရလိုအေးလေးဖြစ်ပါတယ်လို့ design တိဖြစ်ပါတယ်နောက်ဆုံးပေါ် design တိလေးဖြစ်ပါတယ်အခါရိုးရလိုအေးလေးဖြစ်ပါတယ်အခါမိချောဖေဗီယိုလေဟဲကကိုဝီလာဖေဗီယိုမဲလေတာချီလေးမျိုးဘရေးနောက်စေးမှာကိုလန်းထိတ်မှာရှိပါတယ်အခါလိုအေးလေးဖြစ်ပါတယ်ဒီ page လေးကိုပေါ့နော်ကျွန်တော်လိုက်လွှင့်နေတဲ့ဒီ page လေးကိုကြိုက်လို့ရှိရင်ကြိုက်နေတက်လို့ရှိရင် like share လေးနဲ့အားပေးဖို့မျှော်လင့်ပါတယ်တောင်းဆိုပါတယ် group များမှာလည်းများများလေး share ပေးဖို့မျှော်လင့်ပါတယ်တော့ဒီ live လေးကိုကျွန်တော်ကပါလဲ Facebook TikTok YouTube ကနေတိုက်ရိုက်တင်ပေးတော့မှာဖြစ်ပါတယ် YouTube မှာလည်းကြည့်လို့ရပါတယ်နော်အရန်လာပါတယ်လို့ကျွန်တော်လာဟူ KMB လောက် fashion shop မှာကြည့်စီသူမေဆွေရနေရဝေကချစ်ပရိသတ်များဖောက်တယ်များအားလုံးကိုအထူးပင်ကျေးဇူးတင်ပါတယ်ခင်ဗျာ